အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကား channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဇေယျလေးဆရာငယ်ရဲ့1385ခုနှစ်တက်တနစ်စာဗီဒီယိုဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆင်းကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းတင်ကား channel ကို subscribe မရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါနောက်နေ့မှဟောဆင်းမရအမြဲနှာစင်နိုင်ရန်အတွက်လည်းလိုင်းရန် share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့เนาะကဲကူဆက်လက်ပြီးတော့ရှမ်းဇေယျလေးဆရာငယ်ရဲ့ဟောဆင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားသမီးများတို့ဆရာငယ်ရဲ့တနစ်စာဟောဆင်းကြီးပဲဖြစ်ပါတယ်ခင်ဗျာဆိုတော့အင်္ဂါသားသမီးတွေလေအရာရာကိုရှင်းနှစ်တုန်းကဦးစီးဦးဆောင်ပြီးတော့အတွေ့လုံခဲ့တဲ့အင်္ဂါတွေအတွက်ကတော့1385ခုနှစ်ဟာတန်ကြီးအဖြစ်အင်္ဂါတွေဟာအစိုးပင်ဖြစ်ပါစေအကောင်းပင်ဖြစ်ပါစေထင်ပေါ်ကျော်ကြားမဲ့နှစ်ဖြစ်တယ်မိတ်ဆွေတို့ဟာငုံမိရင်ဟိုးအောက်ဆုံးတမုတ်တရားအောက်ရောက်သွားသလိုပဲဆရာအကျိုးပေးကဏ္ဍလေးပြောပါတယ်တနင်္လာအတွက်ဆရာလိုက်လွင်ပြီးပြောပြပါဦးနော်ဟိုဟာဒါသုံးသက်တာဖြစ်ပါတယ်နော်ဆရာ1385ခုနှစ်အတွက်နေသားတစ်ခုချင်းစီကိုဆရာဗီဒီယိုရိုက်ပြီးပြောပြပါမယ်စိတ်မပူပါနဲ့နော်ဆရာဗီဒီယိုရိုက်ပါဒါကဆရာအချင်းအားချင်းဆရာလည်းအားနေတာထအားနေတာတက်ကိုမိလဲမလားဟောအခုဆရာလိုက်လဲလွင်ကျင်တဲ့စိတ်လေးဖြစ်လာတာနဲ့လွင်လိုက်တာပေါ့နော်ဒါကြောင့် share ပေးသွားရပါဘောင်ဆရာဗီဒီယိုတစ်ခုချင်းစီရိုက်ပြပါမယ်အဲ့တည်းငုံမိတော့လေအောက်ဆုံးကိုတက်နိုင်တော့လေအဖြတ်ဟိုးထိတ်ဆုံးကိုရောက်တက်တဲ့အတွက်အင်္ဂါသားသမီးတွေကအရာရာကိုဆုံးဖြတ်ချာမမဖို့လိုအပ်တယ်။လာမယ့်1385မှာအနုပညာကိုဝါသနာပါတဲ့အင်္ဂါတွေအတွက်တော့တိတ်အကျိုးပေးတယ်ဗျာနော်။အနုပညာလုပ်ငန်းတွေပကြီးပပုဘေဒင်ပေရစံကြံတရုတ်ဆောင်အစိုးအကအရေးအတိထင်ပေါ်ကျော်ကြားမှုလုပ်ငန်းတွေမှာအင်္ဂါသားသမီးတွေတိတ်ကိုအကျိုးပေးအားသာစေပါတယ်။ဒါကြောင့်ထင်ပေါ်ကျော်ကြားမှုအနုပညာဝါသနာရှင်ညီအဖိုးမောင်နှမမိဘပြည်သူများအနေနဲ့အင်္ဂါသားသမီးတွေဟာအနုပညာနဲ့ပတ်သက်ရင်အစိုးအကအရေးအတိပတိပပုဘေးဒင်ဘေးဒါစံကြံတို့ခုမှအနုပညာဆိုင်ရာကိစ္စတွေမှာထင်ပေါ်ကျော်ကြားမှုအွန်လိုင်းရှော့ဆိုရှယ်မီဒီယာဆယ်လီဖြစ်ရှင်တဲ့သူတွေအားလုံးအတွက်ကတော့အင်္ဂါတွေအတွက်ကတော့ဟောအတုံးချအတုံးခံစူးစမ်းရုံးကန်တဲ့နှစ်ငကူကစိတ်ဆက်တဲ့အင်္ဂါတွေလူကြားတဲ့ထွက်မှချက်တဲ့အင်္ဂါတွေချက်တတ်တဲ့အင်္ဂါဇယိုင်လေးတွေရှိတဲ့အတွက်ဒီနှစ်ကတော့မိတ်ဆွေတို့အနေနဲ့ရဲရဲဝုန်းဝုန်းနဲ့လှုပ်ပါထင်ပေါ်ကြော်ကြမယ်နဲ့ကိုကိုရံအနုပညာတခုဟောဥပမာတရုတ်ဆောင်ဖြစ်ရှင်တဲ့အင်္ဂါတွေနေနဲ့တရုတ်ဆောင်လုပ်ငန်းတွေမှာခြေတိုးဆောင်ရွက်ပါတကယ်ကိုသူများနဲ့မတူအောင်ထင်ပေါ်မယ်နှစ်ဖြစ်တဲ့ဟောထို့သူပဲအနုပညာလုပ်ငန်းတွေမှာအင်္ဂါသားသမီးတွေထိတ်ဆုံးကိုရောက်မယ်နှစ်ဖြစ်ပါတယ်ထို့သူပဲအင်္ဂါသားသမီးတွေအနေနဲ့ထင်ပေါ်ကြော်ကြမှုအထင်စပုတ်တခွင်ပြည့်ပြည့်စင်အောင်အောင်မြင်မဲ့အင်္ဂါတွေဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့တက်နိုင်တော့ဖျားရောက်ငုံပြီးတော့လဲတဲတိုင်တက်နိုင်တော့လဲဖျားရောက်ဖြစ်တတ်ပါတယ်အစိုးပင်ဖြစ်ပါစေတနည်းအားဖြင့်တစ်ချက်ပြန်ကြည့်တဲ့အခါအင်္ဂါတွေဟာအစိုးကိုလဲရောက်ရှိသွားတတ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ဘတ်တုကမှဂယုမဆိုင်ပဲဒုံခါဘတ်တုကမှဂယုမဆိုင်ပဲနဲ့ရှေ့တို့ဆောင်ရွက်ရန်လိုအပ်ပါတယ်ဆိုတော့တနည်းအားဖြင့်ပြောရရင်ကို့အလုပ်ကိုကိုဘတ်တုကမှဘတ်ဘယ်အရာကြောင့်မှပြောင်းလဲမှုမလုပ်ဖဲနဲ့ရှေ့တို့လှုပ်ဆောင်တင်ပါတယ်လုံးဝစင်ကြင်ရမယ်အင်္ဂါသားသမီးတွေအနေနဲ့ကတော့ဘယူဆိုင်ပေးရမှာကတော့တောက်ကြသားသမီးတွေဟာမိတ်ဆွေတို့အတွက်အားနည်းစေတယ်စိတ်တော့ကပေးစေတယ်တနည်းအားဖြင့်တောက်ကြနဲ့တနင်္လာသားသမီးတွေကိုဂယူဆိုင်စင်ကြင်တဲ့တယ်လူငယ်တွေအရှိရင်းမှာတောက်ကြနဲ့တနင်္လာတွေဟာမိတ်ဆွေတို့အတွက်အိမ်တော်ဖက်တွေအတွက်တော့တောက်ကြသားသမီးတွေဟာမိတ်ဆွေတို့ကိုညံ့စေတယ်အင်္ဂါသားသမီးအင်္ဂါတွေနေနဲ့အိမ်တော်ဖက်မှာတောက်ကြတွေကိုညံ့စေတယ်ဟာစပင်ညက်လုပ်ငန်းအကျိုးပေးပါတယ်နော်ထို့တူပဲတနင်္လာသားသမီးတွေမှာတော့လူငယ်တွေအရှိရင်းမှာအချက်တိတ်ခါခွဲခံရတတ်တဲ့အတွက်ဂယုဆိုင်ပေးပါအရှိရင်းနဲ့ပတ်သက်လာရင်မိမိရဲ့ဘဝတစ်ခုလုံးကိုပြောင်းလဲသွားလောက်အောင်ကြာရှုံးသွားနိုင်တယ်လို့တိုးတက်နိုင်တဲ့အတွက်ဟောစုပ်ကောလက်ကောစုပ်နဲ့လက်တတွဲတဲ့ဖြစ်နေတဲ့အတွက်တနည်းအားဖြင့်အရှိရင်းမှာဆုံးဖြတ်ချက်မမဖို့လိုအပ်တယ်လို့အရှိရင်းမှာဆုံးဖြတ်ချက်မှန်ကန်ရင်လဲတတ်တက်လုံးစားအတွက်အထောက်အကူဖြစ်မဲ့နှစ်မျိုးဖြစ်တယ်ဆရာမမပါစေနဲ့အင်္ဂါတွေမိတ်ဆွေတို့ရဲ့ဘဝတစ်ခုပညာတစ်ခုကိုအဟံဒါဖြစ်စီမဲ့ဒူမျိုးတွေပေါ်လာနိုင်တယ်အထူးသဖြင့်အမျိုးသမီးမိမိထအသက်ကြီးသောအမျိုးသမီးတွေကိုခယူဆိုင်စင်ကျင်တင်ပါတယ်ဒါကြောင့်အင်္ဂါတွေဟာအထူးသဖြင့်ဒီ1385ခုနှစ်အတွင်းမှာဖြစ်ရှင်တဲ့အရာတွေထင်ပေါ်မှုအရာတွေကိုခြေတို့လှုပ်ဆောင်မှာဟာလို့ဆရာကပြောခြင်းတယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်လာတဲ့အခါမှာအထူးသဖြင့်အင်္ဂါသားသမီးတွေအနေနဲ့ခရီးကိစ္စတွေနဲ့ပတ်သက်ရင်မထင်မှတ်ဘဲနဲ့
ပေါ်လာတတ်တယ်ငွေကုန်ကြီးကြများတတ်တယ်အိမ်နောင်ကြီးနဲ့ပတ်သက်ရင်တရားတွေမိတ်ဆွေတို့စိတ်ဆိုးပြီးတစ်ခေါက်တော့စင်းကိုစင်းသွားမှာအိမ်နောင်ပတ်စနီးမရတော့အော်မိမိရဲ့ချက်တော်မြန်လို့တော့တူတယ်ဟာစင်းကိုစင်းသွားမှာတရားတယ်ဒါသမီးအကြီးဆုံးနေအငယ်ဆုံးနေစိတ်တော့ကပေးတတ်တယ်နဲ့ဖြစ်တာတော့အတရားပဲဖြစ်တယ်တရားတွေဆရာဟောကိန်းထုတ်လိုက်ပါမယ်အင်္ဂါသာသမီးတွေနေနဲ့အိမ်နောင်က
ကျွန်တော်တို့ရဲ့မင်းတွေငါချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်အထူးသဖြင့်ရှောက်ကနန်းကိုဂယုဆိုင်ပေးပါအင်္ဂါတွေဟာမဟာဘုတ်6ကျွင်းအင်္ဂါတွေဆိုပို့ဂယုဆိုင်တက်ပါတယ်နဂိုကအဓိပတိဖွာအင်္ဂါတွေဆိုပို့မှုဂယုဆိုင်တက်ပါတယ်ထို့တူပဲတနင်္လာအင်္ဂါရက်ဒီမှာအရာရာဂယုဆိုင်ပေးရမယ်အကျိုးပေးတဲ့နေသားတွေကတော့ကြာစာပရိနဲ့ပုတ်တဖူးတွေမှာရှေ့တိုးလှုပ်ဆောင်တင်တာပေါ